တ ాలి ကြပါဒီကနေ့အေဗီလာစီယန်ရဲ့နော်ဝင်စရာတင်ထားတဲ့နောက်ဆုံးရရှိထားတဲ့တင်တွေကိုတမန်ဒီဇန်တွေကတင်ဆက်ပြထားပါမယ်ရှင်ဒီကနေ့တင်ဆက်ပြထားတဲ့တင်တွေကတော့ရခိုင်တက်တော်မူနေကိုတော်လီဟ်တက်ပွဲတွေကတဝင်လောပေးပို့တဲ့တင်အန်ကာမရသုံးခုံသုံးအနီမှာအထီးတိုက်ပွဲဖြစ်ပွားပြီးနောက်ရန်ကုန်အန်ကာလန်ကိုစစ်တပ်ကဗဟိုနဲ့တူပြီးဖြက်စီးတဲ့တင်နဲ့မောင်တော်မျိုးနေမှာတိုက်ပွဲရင်ပြေထန်နေပြီး ဒေသခံတွေဘေးလွယကိုထွက်ပြေးနေရကဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတဲ့ရခိုင်လူမျိုး3500ယောက်ကိုရခိုင်ကိုပြန်ပို့ပေးတဲ့သတင်းတွေအပဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။2024ခုနှစ်ဧပြီလ10ရက်နေ့ဒီနေ့မှကြာရောက်တဲ့35နှစ်မြောက်ရခိုင်တတော်နေအခမ်းအနားကိုတော်လင်းရစ်တပ်ဖွဲ့တွေကကွန်ပျူတာဝင်လောတွေပို့ပေးခဲ့ကြပါဗျ။ရခိုင်ပြည်ရဲ့ကိုပိုင်းပြထန်ခွင်အတွက်တိုက်ပွဲဝင်နိုင်ဖို့ရခိုင်တတော်အေအေကိုဖွဲ့စည်းတည်ထောင်ခဲ့တာဟာ ဒီကနေ့2024ခုနှစ်ဧပြီလ10ရက်နေ့မှာဆိုရင်ဆန်းခါနေ့ပြင်းပြောက်ဖြစ်ခဲ့ပြီးဖြစ်ပါတယ်။ဒီကနေ့အတီ A ကမြို့ကြီးကိုမျိုးကိုတိုင်ပိုက်ထိ ंच ုတ်ထားပြီးအခြားမြို့တွေကိုလည်းဆက်လက်ထိုးစင်စင်တိုက်ခိုက်နေတာလည်းဖြစ်ပါတယ်။ပွင်လင်းရီအခါတမရဧပြီလ10ရက်နေ့တိုင်းဟာညနာမဟာမိတ်တုံးဖွဲတွေကတပွဲဖြစ်တဲ့ရခိုင်တပ်တော် AA ပေါ်ထုံးလာတဲ့နေသူရျက်ရက်ဖြစ်တဲ့လို့ MNDAA နဲ့ PSLF TNL တို့ကဂုံပြူသဝင်းလုံးပေဖို့ခဲ့ပါတယ်။ အထူသည်ဖြင့်အခုဆန်၅နှစ်ပြည့်တလင်းရတုရခိုင်တက်တော်နှင့်ဟာရခိုင်တက်တော်နဲ့ရခိုင်လူမျိုးတွေအတွက်အလွန်တရာထူခြားပြီးအောင်မြင်မှုများစွာလက်ဝဲရောက်ရှိနေတဲ့ခုနှစ်လေးဖြစ်ပါတယ်လို့ဂွန်ပြူသဝင်လွန်မှာပါရှိပါတယ်ရခိုင်မျိုးသားဘွေကျော်ရခိုင်တက်တော်နဲ့တောင်ကိုကန်တော်ဟာတော်လင်းရဲကာလတရှောင်းမဟာမိတ်အချင်းချင်းအကြားအပြန်အလှန်အသိမက်ပြူကားလက်ချင်းချိတ်ပြီးတော်လင်းရဲခရီးကြမ်းကိုအတူတကွတက်လမ်းခေကြတဲ့ညီနောင်များဖြစ်တယ်လို့ဆိုပါတယ် ဒီစငါးနှစ်ပြည့်မှာမိမိတို့ညီတော်မဟာမိတ်တုံဘွေရဲ့၁၀နှစ်ကွန်ဆင်စင်ရဲ့အောင်မြင်မှုတွေနဲ့အတူရခိုင်တက်တော်ဟာဒေသတစ်ခုလုံးနှိပါးကိုရခိုင်လူထုလက်ဝယ်သို့ပြောင်းလဲအနိုင်နိုင်ပြီးသဿံယာလူမျိုးနဲ့ဒေသကိုဆက်လက်တည်ဆောက်ရမယ့်ကာလကိုတဆင့်တလဲနေခဲ့ပြီလို့ဂွန်ပြူတဝင်လုံးမှပါရှိပါရယ်ရခိုင်တက်တော်ရဲ့အောင်မြင်မှုတွေနဲ့အတူမိမိတို့မဟာမိတ်နှပွေမှာရခိုင်တက်တော်ရဲ့ခေါင်းဆောင်တွေရဲဘော်ရဲမွေတွေရခိုင်သားတွေနဲ့ထက်တူအတူပင်ဝမ်းမြောက်ပါကြောင်း ကွန်ပျူတာဝင်လွန်မှာဖော်ပြထားပါရယ်အမ်းညွန့်ရဲ့အခြေဆိုင်ခမာရ303အနီမှာအေပိလာကိုရဲနေကရခိုင်တတော်အင်းနဲ့စစ်ကောင်စီတိုက်ခိုက်တာတွေဖြစ်ပွားပြီးနောက်စစ်တွေအန်ဂါလန်ကိုဗဟိုနယ်တူကစစ်ကောင်စီကဖြည့်ဆင်းနေတယ်လို့တင်ရန်ရှိပါရယ်303တနားမှာရှိတဲ့စစ်စေးရေးဂိတ်ကစစ်ကောင်စီတပ်သားတွေကစစ်စေးရေးဂိတ်မှာမနေဘဲကင်းပုံးဝင်နေပြီးစစ်စေးရေးဂိတ်အနားကစစ်တွေအန်ဂါလန်ကိုဗဟိုနယ်ဖြတ်ထားတာဖြစ်တယ်လို့ အမည်မဖော်လိုတဲ့ဒေသခံတယောက်ကပြောပါရယ်ကားလမ်းကိုသွာလာလို့မရအောင်မနက်ပိုင်းကနေဖြက်စီပစ်တာလို့ဆိုပါရယ်အန်မျိုးအနီတဝိုင်းမှာအပိလ9ရက်နေ့မိုးလင်းနေတိုင်ကနေစတင်ပြီးအမတ်ခွန်5ခွန်လျက်စစ်အလုံးယုံတက်ခွဲဘက်ကလက်နယ်ကြီးတွေနဲ့အဆက်မပြတ်ပြစ်ခတ်တမ်းတွေကြားခခဲ့ရပြီးဇက်ဖိုက်တာ၃စီဟာလေမြို့ပေါ်ဝေ့ပြန့်နေတယ်လို့နောက်ထပ်အန်မျိုးခံတယောက်ကပြောပါရယ်အန်မျိုးနဲ့မဲတောင်မှာတဆွဲထားတဲ့စစ်ကောင်စီတပ်သားတချို့ဟာလေ6ရက်နေ့ညကလေးက အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုပူးပေါင်းတော့ကြပြီလို့အံမြုပ်အခြေအနေစည်ရေးအခြေအနေစောင့်ကြည့်သူဒေသခံတို့ကဆိုပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာအံမြုပ်မှာအခုရပိုင်အတွင်တိုက်ပွဲတွေပြင်းထန်နေပြီဧပြီလလရည်နေ့ကလေအံမြုပ်လုံးယွာအနီး AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီစစ်ကောင်စီတပ်ဖွဲ့ဝင်လေရောက်တည်ဆုံခေတယ်လို့ AI ကထုတ်ပြန်ထားပါတယ် မောင်တော်မြို့နယ်မှာတိုက်ပွဲပြင်းထန်နေပြီးဒေသခံတွေဘေးလွတ်ရာထွက်ပြေးနေရကာဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတဲ့ရခိုင်လူမျိုး15ရောက်ကိုဘင်္ဂလားဒေ့ရှ်နေခြားရောက်တပ်ဖွဲ့ကရခိုင်ကိုပြန်ပုတ်ခေတယ်လို့သတင်းရရှိပါရယ်ရခိုင်အနောက်ဘက်နေဆံမောင်တော်မြို့နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်မျိုးပေါ်မှာလေတိုက်ပွဲဖြစ်လာမှုကိုဆိုရင်ပြီးဒေသခံတွေဟာဘေးလွတ်ရာနေရာတွေကိုထွက်ပြေးတင်ဆောင်နေကြတယ်လို့သိရပါတယ် မေ you you, you so, me, you ာင်တော်မျိုးတွေကစစ်ကောင်စီရဲ့နေခြားသောရကင်းစခန်းတွေကိုရခိုင်တပ်တော်အေကထိုးစစ်ဆင်တိုက်ခိုက်လို့တိုက်ပွဲတွေဟာပြင်းထန်နေပြီးဘေးလွယရာကိုထွက်ပြေးနေကြတယ်လို့မောင်တော်မျိုးခန့်တယောက်ကနှရင်စရာကိုပြောပါရယ်။မောင်တော်မျိုးအဝင်းစစ်ကောင်စီနခခခ nga ဒေသာအခေါ်မြို့သူကြီးတိုင်ရင်နဲ့လေးမိုင်နေခြားသောရေးတိုင်ရင်တွေကလည်းကြိမ်ချောင်းနဲ့ရှစ်မိုင်ဘက်ကိုလက်နက်ကြီးတွေနဲ့ပြခန့်နေတာလို့ဆိုပါရယ်။အဲ့ဒီလိုမောင်တော်မျိုးနေတိုက်ပွဲတွေကြောင်းတိုက်ပွဲကြကားနေနမျက်ကို လီနေဖြတ်ကူပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာကြတဲ့အမျိုးသမီးတွေအပါအဝင်ရခိုင်လူမျိုး19ရောက်ကိုဘင်္ဂလားဒေ့နေခြားစောက်တပ်ဖွဲ့ကမအနေကမနဲ့မမြန်မာဘက်ကိုပြန်ပို့ပေးလိုက်ပါတယ်ရခိုင်လူမျိုး19ရဟာ April 10ရက်နေ့ညအချိန်နမျက်ကိုလီနေဖြတ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံမြင်းသားရဘက်ကိုလာရောက်ကြသူတွေဖြစ်ကြပြီးဘင်္ဂလားဒေ့နေခြားစောက်ကထိန်သိမ့်ထားကလင်းနေမြန်မာဘက်ကိုပြန်ပို့ပေးလိုက်တာလို့သိရပါဗယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတစ်ပုတ်အနေနဲ့ကတော့မြန်မာနိုင်ငံတဝင်းနှီးအပူချိန်တွေစံချင်တင်မြင့်တက်နေတာကြောင့်ဒီရဲ့ပိုင်းအတွင်းမှာလေကြတည်ဆုံသူတွေရှိလာလို့သတိထားဖို့လိုအပ်လာပါရဲ့။အပူချိန်တချို့တွေသားတွေမှာအပူချိန်၄၅ဒီဂရီအထက်ကိုရောက်နေတာတွေ့ရပြီး April ကနေ May လတဲ့အထိအပူချိန်ကဆက်ပြီးမြင့်တက်နေဦးမယ်လို့ မူလဝါဒပညာရှင်အိုဝေနိုင်ကလူမှုကွန်ရက်ကတဆင်ပြည်သူတွေကိုမနေ့ကအတိပေးထားပါရယ်မနေ့ကတရက်ထဲမှာရန်ကုန်နဲ့မန္တလေးမြို့တွေမှာတံခါးတော်တပားပြောင်းလွန်ပြီးအမျိုးသမီးတယောက်လေကျတီဆုံခဲ့တယ်လို့ဧပြီလ၈ရက်နေ့ကလည်းရန်ကုန်ကနေပုဂံညာဝန်ကိုခရီးထွက်တဲ့ကနေပြင်တဲ့လူငယ်အမျိုးသမီးတယောက်လည်းလမ်းခွလတ်တနေရမှာကားပေါ်ကအဆင်မလေကျတီဆုံခဲ့တယ်လို့လူမှုကိစ္စရဲ့အတင်းတွေစီကတရားပါတယ်ဧပြီလ9ရက်နေ့ကလည်းမန္တလေးမြို့တင်ကားစာချောင်းအရှစ်ဖက်လန်းက ချောင်းပေမှာလေအသက်80ဝန်းကျင်တက်ကြီးအမျိုးသားတယောက်ဟာရုတ်တရက်ချောင်းထက်ကောင်းထိုးဆိုင်ကတင်ဆောင်ခေသေးတယ်လို့သိရပါတယ်တင်ဆောင်သူတွေဟာအပူရှင်မြမားရာကြောင့်လို့အတိအကျထုတ်ပြန်ထားတာမရှိပေမဲ့လူမှုကွန်ရက်တွေမှာတော့အပူရှင်မြမားရာကြောင့်တင်ဆောင်လာလို့ပြောဆိုရေးသားတာတွေရှိနေပါတယ်အခုလိုအပူရှင်မြမားနေတဲ့ကာလာအတွင်းမှာနေ့လေ7နာရီကနေညနေ6နာရီအထိအပြင်ထွက်သွားလာနေရာအောက်မှာပြင်းထန်တဲ့လေကျဉ်ခဲနဲ့လှုပ်တာခကလေးငွေနဲ့အိမ်ွေးတရိုက်ဆိုင်တွေကို ကာထေမှာအဆောက်အမဘပဲထားခဲ့တာစားရာတွေမလို့ဖို့ကိုဆရာဝန်တွေကအကြံပြုတိုက်တွန်းထားတာရှိနေပါတယ်။ကပ္ပအဘူးချင်းမှတမ်းတွေ့အရာနေအဘူးချင်းအမြင့်ဆုံးမျိုးတွေထဲမှာမြန်မာနိုင်ငံမကွေးတိုင်းကကျောင်းမြို့ဟာအဘူးချင်း55ဒီဂရီစင်တီဂရိတ်ကျော်ရှိကာနေရက်ဆက်တိုင်းနေအဘူးချင်းအမြင့်ဆုံးမျိုးအဖြစ်ရက်တင်နေခဲ့ပြီးကျောင်းမြို့ဟာဧပြီလ6ရက်နေ့ကနေအဘူးချင်း58ဒီဂရီစင်တီဂရိတ်ကျော်အထိမြင့်တက်ခဲ့ကနှစ်ပေါင်း56နှစ်အတွင်းအမြင့်ဆုံးစံချိန်သစ်ဖြစ်တယ်လို့ မိုးလေဝသနှင့်ပတ်သက်တဲ့ထုတ်ပြန်ချက်တွေကဆိုထားပါတယ်နိုင်ငံတကာသတင်းဒီပုတ်အနေနဲ့ကတော့ထိုင်းနိုင်ငံဟာမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခတွေအပေါ်ဗန်းမလိုက်ပဲရည်တည်နေပြီးစစ်ပေးရှောက်တဲ့သိန်းလောက်ကိုလက်ခံဖို့ပြင်ဆင်ထားတယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကမနေ့ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်ပွားနေတဲ့အခြေအနေပတ်သက်လို့ထိုင်းနိုင်ငံကဗန်းမလိုက်ပဲဆက်လက်ရည်တည်ဖို့ကတိကဝေးပြုထားပြီဖြစ်ကြောင်းမြန်မာညီချမ်းရေးပြန်လည်ရရှိဖို့အတွက် လိုအပ်တဲ့အကူအညီတွေပေးအပ်သွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကပြောဆိုခဲ့ပါရယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြစ်ပကရတွေအ송တပိုးတတ်ဆိုင်သူတွေအလုံးစစ်စစ်ညီနိုင်တာတွေစတင်ကြဖို့ဆန္ဒရှိပါတယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါရယ်မြန်မာပြည်အောင်ဒုက္ခသည်တွေထိုင်းမြေပေါ်မှာခိုလုံခွင်းပေဖို့နဲ့စပေးဆောင်တသိန်းလောက်ကိုလက်ခံဖို့ပြင်ဆင်ထားပြီးအဲ့ဒီအရေးအတွက်ထပ်ကြော်လင်းရင်လေ ထိုင်းနိုင်ငံဟာနိုင်ငံတကာအ taiwan ထံကအကူအညီတွေရယူမေးလို့ထိုင်းနိုင်ငံခြားရေးဝန်ကြီးကပြောပါလေ။နရင်ဇာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျမတို့နရင်ဇာကထုံလင်းတဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါသေးတယ်။ တွင်သားရုပ်တံကိုကြิชူပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးကျမ်းမာွှင်လန်းကြပါစေရှင်